ဆမနဲ့အတူတူဒီလိုမျိုးကုသိုလ်လုပ်ရတာကိုလည်းကိုကိုကိုအလိုမျိုးဂုံယူတယ်ဝမ်းလဲဝမ်းသာတယ်ဆမကြီးကလည်းတကယ်ဆမင်းနဲ့မှာကောင်းတဲ့အဆောင်လျှောက်တယ်ရှိရငွေလက်ကြီးကဆမအရန်ကောင်းတယ်အလိုမျိုးပေါ့တိန့်ဆဲချီလူမအလူဖြစ်တာမဟုတ်ပါဘူးအခုလိုမျိုးအများအမြင်မှာဒါတိတ်တိတ်မမဖြစ်ချင်းဖြစ်မယ်တကယ့်ကိုမပြောပါလောက်တဲ့အလူဖြစ်ခြင်းဖြစ်မယ်ဒါပေမဲ့ဒီအလူကိုလူဖြစ်တဲ့အတွက်ဆမရဲ့စိတ်ထဲမှာတော့အယားမဲလွတ်လပ်သွားတယ်အယားမဲပေါက်ပါသွားတယ ဆမအတွက်ကျတော့ birthday wish ကအကုန်လုံးကိုပေးထားပြီးသားဆိုတော့အွန်လိုင်းမှာတော့လုံးဝပြတော့ပါဘူးမနေ့ကဆိုလဲဆမနဲ့အတူတူကုသိုလ်ရေလုပ်ဖြစ်တယ်ဒီနေ့ဆိုလဲဆမိုင်းနဲ့အတူတူပေါ့နော်စာလေးတွေအများကြီးလွတ်တယ်ပြီးတော့ခါကျဇင်ရော်တွေအစာကျွေးရဆိုတော့ဆမိုင်းနဲ့အတူတူကုသိုလ်ပါဝင်ဖြစ်ပါတယ်ရန်ကုန်မှာလုပ်ဖြစ်တာကတော့ကိုကရန်ကုန်မှာရှိနေလို့ပါရှင့်ရန်ကုန်မှာရှိနေတဲ့အတွက်ကိုပဲရန်ကုန်မှာလုပ်ဖြစ်သွားတာပါဟုတ်54ပါရှင့်ထူးခြားချက်တော့ရှိတာပေါ့ဒီနေ့ဆိုလို့ရှိရင်တော့ကလေးတွေเนาะကလေးတွေကိုအလူတန်းလေးတွေလောက်ဖြစ်တယ်ပြီးလို့ရှိရင်စာကလေးတွေအများကြီးပေါ့เนาะအကောင့်100ကျော်အကောင့်300ပတ်ဝန်းကျင်လောက်ကိုလွတ်ဖြစ်တယ်ပြီးလို့ရှိရင်စင်ရော်တွေကိုအစာကျွေးဖြစ်တာအဲ့ဒါတော့ထူးခြားချက်ပေါ့တချစ်လိုက်မှကျတော့တမျိုးတွေမရှိဘူးငှက်ကလွတ်လို့ရတယ်ဒါပေမဲ့စင်ရော်အစာကျွေးဖို့ကမရှိလို့ရှိရင်ဟုတ်အရင်ပြောတယ်ဟုတ်ဒါပေမဲ့ဆက်မနဲ့အခုလိုမျိုးပေါ့เนาะအခုတူတူပါဝင်ရတာကိုတကယ်အရင်ကိုပြောပါတယ်ပြီးတော့ရန်ကုန်မှာနေတာဒါ10နှစ်ရှိပြီပေါ့2010တည်းရန်ကုန်မှာစနေတာအခုဆိုရင်12နှစ်13နှစ်လောက်ရှိပြီအခုမှဇင်ရောအစာကျွေးဘူးလားဆိုတော့အရန်ကိုပြောစရာကောင်းတယ်ပေါ့နော်နောက်လည်းလာကျွေးမယ်ပေါ့ဆမနဲ့အတူတူဒီလိုမျိုးကုသိုလ်လုပ်ရတာကိုလည်းကိုအဲ့လိုမျိုးဂုံယူတယ်ဝမ်းလဲဝမ်းသာတယ်နောက်လည်းအများကြီးဆမနဲ့အတူတူကုသိုလ်ရေလုပ်ချင်ပါတယ်ဆမနဲ့ဆိုတာတစ်နှစ်9လပိုင်းဆိုဆမတစ်နှစ်ပြည့်တော့မယ်ဆမနဲ့တစ်နှစ်ပြည့်တော့မယ်ပေါ့နော်ဒါပေမဲ့တစ်နှစ်ဆိုတဲ့အချိန်အတိုင်းတာအတွင်းမှာဒါပေမဲ့တစ်နှစ်လို့မထင်ရလားအောင်မအရန်ကိုဆမရဲ့မြစ်တာတွေကိုခံစားရတယ်။အဲတာချီလိုက်သွားတယ်ဆမအိမ်မှာနေရဆိုရင်လည်းကိုကဟိုခလေးပြန်ဖြစ်သွားတာပေါ့နော်။ဘာလို့ဆိုတော့ကိုရီးယားစီးမချစ်ကမ်းမရှိအိမ်မှာနေခြင်းတို့နေစားခြင်းနဲ့အချိန်စားအချိန်မှန်အချိန်မှန်မထအဲ့လိုမျိုးဖြစ်တာ။ဒါပေမဲ့ဆမအိမ်ကိုရောက်သွားတဲ့ဆမကိုမိမအိမ်မှာနေရတယ်လို့ပဲအချိန်နဲ့ချိန်အိပ်ရတယ်အချိန်နဲ့ချိန်စားရတယ်။နတ်စာလည်းနတ်မှန်နေနေကင်းစာလည်းနတ်မှန်နေညစာအဲ့လိုမိသားစုထဝင်းမိုင်းလေးကိုအဲ့လိုမျိုးအတူတူစားရတယ်ပေါ့နော်။ဆမရှိရနေပြီးတော့အဲ့လိုမိခင်မြစ်တာတွေအပြေအဝခံစားရတယ်ပေါ့နော်။အဲ့တော့ဆမနဲ့ relationship ဒီအခုမှတစ်နှစ်ဆိုပေမဲ့ဟိုဟိုပဋ္ဌာန်းဆက်တွေရပါတော့ဟိုအရင်ကလေးကရေဆက်တွေကြောင့်ဆမနဲ့ဒီလိုမျိုးအတူတူလာနေရတဲ့အတွက်တော့ဒီတစ်နှစ်ထပ်မကတဲ့မြစ်တာတွေကိုအများကြီးခံစားရပါတယ်ပြီးတော့ဆမစကားကိုလည်းအများနဲ့တောင်းပြီးဆမနဲ့ဟိုနှစ်တည်းအကြာအထိအတူတူဒီလိုမျိုးလေးနေသွားချင်ပါတယ်လို့နနေ့မှတွေ့ဖြစ်တာပေါ့နော်ရှင်ယုံးကဒီ2021လောက်တုန်းကပေါ့နော်2021လောက်တော့မှရှင်ရောဘေးတွေကဟောထားဘူးလေဘယ်လိုဟောထားလဲဆိုတဲ့ခါကျတော့နော်ဟိုတတိထားနေပေါ့ဒါအခုမှမနေ့ကမှပြန်တွေးမိရပါဘောနော်စမိုင်းသမီးကိုပေးတဲ့ဟိုမင်းသမီးကလေမပေးခင်ပါဘောနော်အဲ့တော့ကဘယ်လိုဘေးတွေကဟောထားလဲဆိုတော့တတိထားနေပေါ့နော်ဟိုဒီဘေးတွေကိန်းခန့်အရာပေါ့မင်းပြင်းမင်းတန်ခံရတာတွေမျိုးတွေရှိရဲဆိုညီမတွေးရပေါ့ငါဘာမှလည်းမဟုတ်တာမလုပ်ဘူးပေါ့နော်မူရစေဝါလည်းဒါမသုံးဆွဲဘူးတခြားဘာမှဥပဒေနဲ့မလွတ်မကဲဘာမှမလုပ်ထားတာဖြစ်တဲ့အတွက်ဟာဘာမှငါဒါကြီးကဖြစ်မှာမဟုတ်တာဆိုပြီးတွေးဘူးတယ်ဒါပေမဲ့တွေးကြည့်လိုက်တာပေါ့နော်ဒီလိုမျို
ဒီတရင်တစ်ခုကြောင့်မလို့ပေါ့နော်ဟိုအဲ့လိုမျိုးဆိုတော့ခါကျရရချေသွားရလို့ပဲတော်တော်ထားတယ်အဲ့မတိုင်ခင်မှာလည်းအဲ့လိုပဲဆက်မကြီးဖုန်းကပြောင်းပြီးတော့မှဖြစ်မယ်ဆိုတဲ့ကိစ္စအတိဒါမဖြစ်တော့ဘဲနဲ့ပေါ့နော်အခြေအဖြစ်မဲ့အရာဒီသေးသွားတာမျိုးပေါ့နော်ဆိုတော့တဖြည်းဖြည်းနဲ့အခုကိုကအတိတ်ဘဝကံအညံ့နေကိုပေါ့နော်အခုချိန်မှာအရာအားလုံးအစင်မပြေဘူးဆိုရင်တော့မှကောင်းသောပတ်
တွေကိုင်ပြီးရချင်းရနေစပြီးအခုချိန်ဒီတတိထားကြည့်လိုက်တာမှာတော့အရန်ကိုကောင်းလာတယ်ပတ်ဝန်းကျင်လည်းအရန်ကောင်းလာတယ်ဆက်မပြောသလိုပဲဖြစ်လာတယ်ပြီးတော့အဲ့လိုမျိုးပေါ့နော်ကချိန်ပြီးရဆိုတဲ့ချိန်မှာအကြီးဖြစ်မဲ့အရာကြီးတသေးလေးဖြစ်သွားတယ်ဒါရှင်ရုံးတယောက်တည်းမဟုတ်ဘူးဒါဒီလိုမျိုး public မှာချပြောလို့မကောင်းလို့သားနောက်ထပ်တခြားကိုတိရတခြားအကြောင်းရင်းရာရလည်းရှိတယ်ဒါတိုက်ဆိုင်မှုပေါ့နော်ဘာလို့ဆိုတော့ဆက်မအောင်ပြောတယ်ဆက်မလို့ဆက်မရငွေလက်ကြီးရမ်းကောင်းတာဆက်မနဲ့တွေ့ရင်လို့အရန်လို့ငွေလက်ကြီးကောင်းတာဆက်မစီရဆိုမုံမိုးလဲတောင်းတယ်နော်ဆက်မသမီးကိုမုံမိုးပေးဆိုအမြဲတမ်းတောင်းတယ်ပေါ့နော်ဆက်မစီရလက်ဆောင်ရတယ်ဆက်မစီရမုံမိုးရတယ်ဆက်မချီပြူတဲ့ဟာဆိုရင်တိတာတယ်အရန်ကိုကန်ကောင်းလာတယ်ပေါ့နော်ပြီးတော့ဆက်မမလုံနဲ့ဆိုရင်အာနည်းနည်းလေးဒီကိစ္စကိုလုံးဝသတိထားပြီးတော့ဟိုလှုပ်လိုက်တယ်ပေါ့ဆိုတော့ဆမ်မနဲ့အဲ့လိုဆမ်မတခုခုဖြစ်တော့မယ်ဆိုရင်လေဆမ်မရေးလို့ဆက်လိုက်ပြီဆိုအဲ့လိုမျိုးလေးလက်မတင်လေးတွေကြီးပေါ့နော်ဆမ်မနော်အဲ့လိုမျိုးလေးရှိရဆိုတော့ဆမ်မကြီးကအဲ့လိုတကယ်ဆမ်မင်းကမှာကောင်းတဲ့အဆောင်ရှောက်တယ်ရှိရငွေလက်ကြီးကဆမ်မအရန်ကောင်းတယ်အဲ့လိုမျိုးပေါ့အာရန်ကုန်လာတာကတော့တာသမီတွေလည်းဒီမှာကျောင်းနေမှာမလို့ကလေးတွေကျောင်းနေဖို့ကိုလာပြီးတော့မှလှုပ်ပေးတာပါရှင်တလဲစီပေါ့နော်ရန်ကုန်မှာလည်းနေမယ်တချစ်လိုက်မှာလည်းနေမယ်ရန်ကုန်တလဲတချစ်လိုက်တလဲနေပါမယ်ရှင်အခုကအွန်လိုင်းမှာကတအားပဲဟိုအလိအညာတွေလိုက်ပြီးတော့မှတူပြီးတော့လှုပ်နေတာတွေရှိတယ်အဲ့ဒီဟာကိုလည်းကင်းပြောက်စေချင်ပါတယ်ရှင်ဆမရန်ကုန်ကိုလတဝက်လောက်နေမယ်ပြီးရင်တချစ်လိုက်မှာလတဝက်လောက်နေမယ်အဲ့လိုမျိုးနဲ့ဒီဆမစီကိုတွေ့ချင်ပါတယ်အာဆမစီမှာလာပြီးတော့မှနံပါတ်1ကိုချိန်ချင်ပါတယ်ဆိုတဲ့လူတွေကိုလွယ်လင့်တကူနဲ့တွေ့ခွင့်ရအောင်ဆမလှုပ်ပေးဖို့အစီအစဉ်ရှိပါတယ်ရှင်ဟုတ်အာဟုတ်တယ်အခုကတော်တော်လေးဆိုးဝါးနေပြီဆမရဲ့အာဆမနဲ့အနည်းဆက်ဆုံးဖြစ်ဖုန်းနံပါတ်ဖြစ်အောင်လဲလှုပ်တယ်ပြီးလို့ရှိရင်ဆမနာမည်ကိုလည်းတုံးတယ်ဗောနော်အာ web account ဆိုလို့ရှိရင်လည်းဆမနာမည်တော်နန်းရွှေလွင်ပြီးလို့ရှိရင် KP ဆိုလည်းဆမနာမည်တော်နန်းရွှေလွင်ဆိုပြီးတော့မှဆမနဲ့အနည်းဆက်ဆုံးနံပါတ်ကိုယူပြီးတော့မှလိမ့်နေတာဆမရဲ့ page မှာလာပြီးတော့မှမေးတဲ့နံပါတ်ပိုင်ရှင်တိုင်းကိုသူတို့ကလိုက်ပြီးတော့ဖုန်းဆက်တယ်ပြီးလို့ရှိရင်ငွေတွေလွှဲဖို့ဆမပုံစံလိုမျိုးအတုပြောပြီးတော့မှငွေတွေလွှဲတယ်အဲ့ငွေလိမ်ခံရတဲ့လူတွေကဆမရဲ့ page မှာလာပြီးတော့မှနံပါတ်ကိုပယ်တော့ပို့မှလည်းနာမည်ကြီးဆမတယောက်ဖြစ်နေပြီးတော့မှလိမ်နေညတယ်ဆို page မှာလာပြီးတော့ဆဲလို့ရှင်အာအဲ့ဒီအတွက်လဲဆမကအကောင်ဆုံးလေးညံ့ညံ့ဖြစ်စေချင်ပါတယ်ရှင်ဟုတ်အဲ့တော့တော့ဘောနော်နေရာတိုင်းမှာတော့ရှိရပါဘောနော်ဒါပေမဲ့လက်ရှိဆမကြီးအခုတွားနေတဲ့ပုံစံတိုင်းမှာဆိုရင်တော့ဒါဆမပညာအရာရောဘောနော်စေတနာအရာအရင်အောင်မြင်တယ်လို့ပြောလို့ရတယ်အဲ့တော့ဒီလိုမျိုးတယောက်ကမြန်မာနိုင်ငံမှာတယောက်ကရှေ့ရနေအောင်မြင်ပြီးသွားပြီဆိုရင်နောက်ကနေလိုက်ပြီးကလုံးတွေထွက်တာတော့ဒါတော့တဘာဝပဲပေါ့နော်ဒါသည်သူတို့ရဲ့စီးပွားရေးအရတော့၎င်းဆီယမအိုဒါ personal အရတော့တိုက်ခိုက်တာတော့၎င်းပေါ့နော်ဒီလိုမျိုးဖြစ်နေတယ်ရှင်ယုံဆိုဆီယမနဲ့ဇုံနဲ့ရိုက်ထားတဲ့ပုံလေးရှိရတင်ကျင်တယ်ဒါပေမဲ့ရှင်ဝကကြတော့ကွာကိုဖြစ်ခဲ့တာနဲ့ကိုချင်းစာပြီးတော့တခြားသူတွေကိုပါနံပါတ်တွေပါတယ်ဆိုရင်အဲဒါမကောင်းဘူးလေလားအဲဒါတာတာဘယ်လိုရှိရဲဆိုပြောတယ်ဒါပေမဲ့တချို့ကိုကသာစေတနာနဲ့ပြောတယ်တချို့တွေကကြတော့ဆမနဲ့ဟိုဟိုဘောနော်ဆမကိုရောင်းအောင်လို့တမီးကရောင်းပေးရလားပေါ့အဲ့လိုမျိုးအဲ့လိုမျိုးမဟုတ်ဘူးရှင်ဝကကြတော့ကို့တုံးကလည်းကို့တိခဲလို့ကို့မြန်မြန်ပြောင်းလိုက်လို့ကို့အစဉ်ပြေလို့သူများကိုလည်းပြောင်းလဲစေချင်လို့ကိုကပြောပေးတာဒါပေမဲ့တချို့လူတွေရဲ့အမြင်မှာကြတော့ဆမနဲ့အရန် close ဖြစ်လို့ဆမလားဆမရှိရာအကျိုးမြတ်တစ်ခုခုကိုလိုချင်လို့ရှင်ကလှုပ်ပေးရလို့အဲ့လိုမျိုးတွေကွာအဲ့လိုတူလုံးတူလုံးမျိုးတွေထင်ပါဆိုလို့တောင်းတောင်းဆိုပုံနေပါဆမနဲ့ဟာဆိုရင်တိတ်ပြီးတော့မတင်ဘူးတင်လိုက်တယ်ဆိုရင်ဒါဆမကိုတမင်တက်တက်အဲ့လိုလှုပ်ပေးရလို့ထင်ပါဆိုဆမကိုလှုပ်ပေးရမလို့ဟိုရှင်ကဆမကိုလှုပ်ပေးရမလို့ဆမကရှင်ကိုလှုပ်ပေးနေရအဲ့လိုပေါ့နော်ဆမကပို့ပြီးရှင်ကို supporting ပေးတာပေါ့နော်အဲ့တော့ကိုကောင်းရတဲ့လိုမျိုးသူများကိုလည်းကောင်းစေချင်လို့ကိုကအဲ့လိုပြောပေးတယ်ပေါ့အဲ့ဒီပုံမှာအကောင်းတာပြောရတဲ့လူလည်းရှိတယ်မကောင်းတာပြောရတဲ့လူလည်းရှိတယ်ပြီးတော့ဆမအခုလိုမျိုးဘာပဲဖြစ်ဖြစ်ပေါ့နော်အခုချိန်ဒီဆ iam မနဲ့စားတွေ့ကြတာအခုချိန်ဒီပေါ့နော်ဆ iam မနဲ့ပတ်သက်သမျှဆ iam မနဲ့လှုပ်သမျှအရာအလုံးဒီစိတ်ရင်းနဲ့ကြည့်ပဲဒါဆ iam ရဲ့အတိတ်ကံလေအရန်ကောင်းတာပါတယ်ဆ iam ကြီးမလှုပ်ချင်ချင်နော်ဘယ်နေရာမှာဆိုအရာအလုံးကွက်တိဒါအနားမှာရှိတဲ့လူတွေသိရပေါ့နော်ကောင်းမှလာပြောဆ iam အရန်ကံကောင်းတယ်နော်လို့ဘယ်ချိန်မှာဘာလှုပ်ချင်လှုပ်ချင်ဆ iam အတွက်ကအရာအလုံးကအစင်းတင်လေးဖြစ်နေတာပေါ့နော်အာဒီဟာဟိုမှဒီလိုပုံစံလိုက်လှုပ်တဲ့သူတွေလည်းရှိရဲ့
ပြီးရချိန်ကကြတော့ဒီဟာကိုမှလက်ညှိုးထိုးပြီးတော့မှဆ iamma ကိုပေါ့နော်ဆ iamma ပုံစံလိုက်လို့ပြီးတော့အဲ့လိုနာမဖြစ်ချင်တဲ့လူတွေရှိရဆိုတော့ညီမတို့ကတော့ယုံကြည်ရပေါ့နော်ဆ iamma ရဲ့ဒီသွားနေတဲ့ပုံစံကိုဟိုဘာဖြစ်တယ်ပြောဆ iamma ရဲ့သားသမီးအရင်းနေရတော့ဆ iamma ရဲ့ဒီလူတွေအကုန်လုံးကဆ iamma အဲ့လိုမထင်ဘူးအဲ့လိုပေါ့တချို့ bad comment ပေးတဲ့ဟာတွေပါဆိုရင်မသိတဲ့သူရဲ့ပြီးတော့ဒီလိုမျိုးတချို့ account တွေနေဆ iamma ကိုတိုက်ခတ်ချင်တဲ့သူတွေရဲ့ပေါ့နော်အဲ့လိုမျိုးလုပ်တယ်လို့ပဲထင်ပါတယ်ဒါပေမဲ့ဆ iamma ကြီးကဘယ်လိုလူမျိုးလဲဆိုတော့အကုန်လုံးသိနေရတော့ဒါကြီးကထိုင်တန်ပြီးသွားမှာပေါ့เนาะဆ iamma တော့စိတ်မကောင်းဖြစ်တာပေါ့ဆ iamma အရန်တနာတယ်ဟုတ်ကဲ့ပါဆ iamma ရဲ့မွေးနေ့မှာဆူတောင်းပေးထားတာအရန်ကောင်းတယ်အတက်ရှူတိုင်းငွေဝင်ပါစေတဲ့မျက်လုံးဖွင့်တိုင်းလှပပါစေတဲ့ဆ iamma ကိုဆူတောင်းပေးတာချမ်းမပါစေချမ်းသာပါစေဟုတ်ကဲ့အဲ့ဒီဆူတောင်းအတိုင်းမှာပဲရှင်အားလုံးကိုလည်းပြည့်စုံချင်ပါတယ်အားလုံးပဲချမ်းသာပါစေချမ်းသာပါစေအတက်ရှူတိုင်းငွေဝင်ပါစေမျက်လုံးဖွင့်တိုင်းလည်းအမြဲတမ်းချုံမောလှပနေပါစေနောက်ပြီးတော့မှအလူလှုပ်တယ်ဆိုတာတိန်ကနန်းရာချီထောင်ချီရှိမှအလူလှုပ်ဖြစ်တာမဟုတ်ပါဘူးတိန်ဆယ်ချီလူမှအလူဖြစ်တာမဟုတ်ပါဘူးအခုလိုမျိုးအများအမြင်မှာဒါတေတေမမဖြစ်ချင်းဖြစ်မယ်တကယ့်ကိုမပြောပါလောက်တဲ့အလူဖြစ်ချင်းဖြစ်မယ်ဒါပေမဲ့ဒီအလူကိုလူဖြစ်တဲ့အတွက်ဆမရဲ့စိတ်ထဲမှာတော့အယားမဲလွတ်လပ်သွားတယ်အယားမဲပေါက်ပါသွားတယ်ဒီနေ့ငက်တည်းအများကြီးလှလူဖြစ်တာကဆမရဲ့တဦးထဲမဟုတ်တူထဲအတွက်မဟုတ်ပဲနဲ့ခုနှစ်ရက်တာသမီးအားလုံးအတွက်ကိုရည်စူးပြီးတော့မှရှစ်သမားငှက်တဲ့အကုန်လွတ်ဖြစ်တာပါရှင့်အရန်ကျဉ်တတ်တယ်ဒါဟိုခုနှစ်ရက်တာသမီးအားလုံးအတွက်ပါဆက်မတူထဲအတွက်မဟုတ်ပါဘူးရှင့်အချုပ်အနောင်အခုကဟိုမလွတ်မလပ်ဖြစ်နေတဲ့ငှက်တွေလောက်အိမ်ထဲရှိနေတဲ့ငှက်တွေကိုလွတ်တာဖြစ်တဲ့အတွက်ခုနှစ်ရက်တာသမီးတွေလည်းအခုလိုမျိုးပဲလွတ်လပ်ပေါ်ပါတဲ့အရာတာကိုအားလုံးပဲခံစားခွင့်ရပါစေလို့ဆရာမကဆုမွန်ကောင်းတောင်းပေးပါတယ်ရှင်ဟုတ်ကဲ့ပါဆုမွန်ကောင်းဆုနဲ့လည်းပြည့်ရပါစေဟုတ်ကဲ့ပါအားလုံးပဲပြည့်စုံမယ်ရှင်